ဒီနေရာတော့နင်ဂျာတတဆိုင်မှာဖြစ်ပါတယ်။ခုကျွန်တော်ဘေးမှာရှိနေရတာဒီမှာဘယ်လိုလဲမသိဘူး။အာဒီကိုပြောရနေပါလေ။ကျွန်တော်တို့ရဲ့အဲ့ဘူးတနင်္ဂနွေတင်းခွေနေတယ်။